မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသောမဲ့သတင်းချောင်းရီကတော့ရွှေဒဂုံစီရီတော်ကြီးအလှငွေနဲ့ဝင်ကြေးဖြစ်ရရှိသော American Dollar တန်း20ကျော်ထပ်မံတဲ့ကိုစစ်ကောင်စီကတင်ယူဒေါ်လာလျင်2100ကျပ်နှုန်းဖြင့်တန်ဖိုးဖြတ်၍ကျပ်ငွေပြန်ထုတ်ပေးစွဲအကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံ၏အထင်ကြီးရာတကူကြီးစီရီဖျားတစုဖြစ်သောရွှေဒဂုံစီရီတော်ကြီးအတွက်လူဒန်းထားသောအလှငွေနဲ့ဝင်ကြေးငွေများမှရရှိသောအမေရိကန်ဒေါ်လာများကိုအငွေဖြစ်စက်ကောင်စီဘဏ်များတွင်အနှံထားရာယင်းငွေများကိုစက်ကောင်စီကသိမ်းယူလိုက်ကြောင်းသိရှိရသည်ရွှေဒဂုံစီရီတော်၏အမေရိကန်ဒေါ်လာအငွေများကိုဒေါ်လာလျင်2100ကျပ်နှုန်းဖြင့်စက်ကောင်စီကတန်ဖိုးဖြတ်သိမ်းယူပြီးမြမချက်ငွေများပြန်လည်ထုတ်ပေးကြောင်းရွှေဒဂုံစီရီတော်ကောဘကဖွဲ့ဘဏ္ဍာရေးနှင့်နီးစပ်သောသတင်းမြစ်ကပြောဆိုသည်ရွှေဒဂုံစီရီတော်မြတ်ကြီးအလူခံငွေရရှိငွေကိုရခိုင်ကလေးကနိုင်ငံပိုင်ဘက်များတွင်အနှံခြင်းငွေထိုက်စာချုပ်များဝယ်ယူခြင်းများလှုပ်ဆောင်လေးရှိကြောင်းဆရာနာသိမိနောက်နိုင်ငံပိုင်ဘက်များသည်စစ်ကောင်စီလက်အောက်သို့ရောက်ရှိသွားပြီးရွှေဒဂုံစီရီကောဘကဖွဲ့မှလည်းစစ်ကောင်စီကစိတ်ကြိုက်ဖွဲ့စည်းထားသောဖွဲ့များဖြစ်လာကြောင်းရွှေဒဂုံစီရီတော်တွင်အလှူငွေများဖြစ်လကောင်းပြည်ပခီးသောဧည့်သည်များ၏ဖျားစီရီဝင်ကြေးဖြင့်ရရှိထားသောအမေရိကန်ဒေါ်လာအနည်းဆုံးတန်း20ကျော်ထက်ရှိခဲ့ပြီးယင်းအမေရိကန်ဒေါ်လာအငွေများကိုစက်ကောင်စီကဒေါ်လာလျင်2100ကျပ်နှုန်းဖြင့်ငွေလဲလှယ်သတ်မှတ်ကမြန်မာကျပ်ငွေများပြန်လည်ထုတ်ပေးခဲ့ကြောင်းသိရှိရသည်။ရန်ကုန်မြို့မှာရှိတဲ့ရွှေဂုံပါဝင်တကူးကြီးဖျားနှစ်စုရဲ့အလှကန်ထားတဲ့အမေရိကန်ဒေါ်လာတွေကိုဘဲအပ်ထားတဲ့အမေရိကန်ဒေါ်လာတွေကိုဒေါ်လာ2100ကျပ်နဲ့တွက်ပြီးကျပ်ငွေတွေပြန်ထုတ်ပေးတယ်ဟုစက်ကောင်စီလုံရဲ့အခြေအနေကိုသိရှိထားသောသတင်းမြစ်ကပြောဆိုသည်လက်ရှိစက်ကောင်စီတွင် American Dollar နဲ့ပါပြက်လက်နေသဖြင့် American Dollar ရရှိရေးစတက်ကပုံစံမျိုးစုံဖြင့်လှုပ်ဆောင်နေကြောင်းမြန်မာနိုင်ငံမှပြည်ပသို့ပို့ကုန်များတင်ပို့သောလုပ်ငန်းရှင်များထံမှလည်း35ရာခိုင်နှုန်းကိုစက်ကောင်စီကတောင်းခံနေကြောင်းပို့ကုန်ရငွေ35ရာခိုင်နှုန်း American Dollar များကိုစတက်ကဘဟုဗန်သတ်မှတ်ငွေလဲနှုန်းဖြင့်လဲလှယ်ကြောင်းသိရှိရသည်စတက်ကပြည်ပရောက်မြန်မာအလုပ်သမားများထံမှလာစဉ်ဝင်ငွေ2ရာခိုင်နှုန်းကိုဝင်ငွေအခွန်အဖြစ်ကောက်ခံရနေမြန်မာအလုပ်သမားများ၏ပြည်ပမှာဝင်ငွေများကိုပြည်တွင်းသို့ပြန်လည်လွှဲပြောင်းရတဲ့စက်ကောင်စီဘဏ်များနဲ့ပုဂ္ဂလိကဘဏ်များမှတစ်ဆင့်လွှဲပြောင်းစေရတဲ့ဆောင်ရွက်ကြရန်ထိုင်းနိုင်ငံ၊မလေးရှားနိုင်ငံ၊စင်ကာပူနိုင်ငံ၊ကိုရီးယားနိုင်ငံတို့ရှိမြန်မာတန်ယုံများနဲ့တန်အမတ်များကိုတာဝန်ပေးအပ်ညွှန်ကြားထားကြောင်းသိရှိရသည်။ဆက်လက်ပြီးအာဏာသိမ်းမှုကြောင့်နိုင်ငံရေးတွေးဆောင်ဆွေးနွေးမှုရပ်ဆိုင်းပြီးဖြစ်ပြီးစက်ကောင်စီလက်အောက်ခံစစ်ဘက်အရက်ဖက်ဝန်ထမ်းများပြည်သူ့ဘက်ခိုးလုံပူးပေါင်းကြရန်ကဲနျူတပ်မဟာတဲတထုံခိုင်ကတရီပေးဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံတွင်ဆေးရနာတိုင်မှုကြောင့်နိုင်ငံရေးရာတွေးဆောင်ဆွေးနွေးမှုများရပ်ဆိုင်းပြီးဖြစ်၍စစ်ကောင်စီလက်အောက်ခံစစ်ဘက်ရက်ဘက်ဝန်ထမ်းများအနေဖြင့်ပြည်သူ့ဘက်သို့ပူးပေါင်းကြရန်ကဲနျူတပ်မဟာတဲတထုံခိုင်ကတရီပေးချက်ယနေ့ထုတ်ပြန်သည်မေအောင်လိုင်းဦးဆောင်သောစစ်တပ်က2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်အာရမစေအာနာတည်ယူခြင်းကြောင့်နိုင်ငံတော်အလုံးမှပြည်သူများကလက်မခံဘဲစန့်ကျင်ခဲ့ကြကြောင်းအဆိုပါပြည်သူလူထု၏အာဏာဖိစံလှုပ်ရှားမှုကို KNU ကင်းမျိုးသားစည်းရုံးမှအတိအလင်းထောက်ခံအားပေးကူညီလျက်ရှိပြီးအဆိုပါအာရမအာနာတည်မှုကြောင့်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ရည်ရွယ်ထားသည့်နိုင်ငံရေးတွေ့ဆုံဆွေးနွေးမှုများရပ်ဆိုင်းညီကုံချုပ်ခဲ့ပြီးဖြစ်ကြောင်း KNU တပ်မတော်တထုံခိုင်ကပြောဆိုသည်အနာဒိစကောင်စီပြည်သူလူထုအားရန်သူတပွဲပြစ်မှတ်ထားအကြမ်းဖက်တိုက်ခိုက်တပ်ဖြတ်ဖျက်ဆီးမှုများကြောင့်ပြည်သူများ၏အသက်အိုးအိမ်စီစဉ်နှင့်ဘဝအလုံးကျုံမှုများခဲ့မဲ့ကကြီးမားသောထိခိုက်ပျက်စီးမှုနှင့်ကြုံတွေ့နေရကြောင်းကဲနျူကဲမျိုးသားစီယုံတထုံကိုင်းတမဟာတေးစီမံအုပ်ချုပ်မှုနယ်မြေတွင်းရှိပြည်သူလူထု၏ဘဝအလုံးကျုံရေးအတွက်ကာကွယ်စောင့်ရှောက်ခြင်းနှင့်လူမှုဝန်ဆောင်မှုဝန်ထမ်းများပေးအပ်ခြင်းကိုတာဝန်ယူမှုတာဝန်ခံမှုတို့ဖြင့်ပြည်သူလူထုနှင့်တကွာအာသင်ခုံဆိုင်စ조사ဆောင်ရွက်ပေးလျက်ရှိကြောင်းကဲနျူတထုံခိုင်တပ်မဟာတဲစီမံအုပ်ချုပ်မှုနယ်မြေတွင်စစ်ကောင်စီခြေဆိုင်သောတရေးသက်စခန်းများရှိအရာရှိရာခံတပ်ချက်တပ်သားများအားကဲနျူကင်းမျိုးသားစီယဝီနိုင်ငံရေးရည်ရည်ချက်ကိုပါပါဝင်ပူးပေါင်းနိုင်ရန်ကဲနျူကတိုက်တွန်းနှိုးဆော်သည်စစ်ကောင်စီစစ်ဘက်ရဲ့ဘက်ဝန်ထမ်းများနဲ့ပြည်သူလူထုတို့အနေဖြင့်မိမိတို့၏လုံခြုံရေးအတွက်ပြည်သူလူထုများအနေဖြင့်မိမိဘဝလုံခြုံရေးအတွက်ကဲနျူကင်းမျိုးသားစီယုံတွင်တရားဝင်အသိမှတ်ပြုပါဝင်ဆောင်ရွက်သွားရန်စစ်ကောင်စီအရက်ဖက်ဝန်ထမ်းများအနေဖြင့်စစ်ကောင်စီအုပ်ချုပ်ရေးလုပ်ငန်းများမှဆုံးခွာ၍ပြည်သူဝန်ဆောင်မှုလုပ်ငန်းများကိုပြည်သူလူထုနှင့်အတူတကွပူးပေါင်းဆောင်ရွက်ရန်စစ်ကောင်စီစစ်ဘက်ဝန်ထမ်းများအနေဖြင့်စစ်ကောင်စီအမိန်ပေးမှုမှဆုံးခွာပြီးပြည်သူလူထု၏လုံခြုံရေးကိုကာကွယ်ပေးဆောင်ရွက်ရန် KNU ကတိုက်တွန်းထားသည်ထို့ပြင်စစ်ကောင်စီလက်အောက်ခံစစ်သားများအနေဖြင့်ပြည်သူလူထုကိုပြစ်မှတ်ထားတိုက်ခိုက်တပ်ဖြတ်စေသည့်အမိန်များဖိဆန့်ခြင်းရှိသည့်နေရာမှအာဏာရှင်တောက်တိုင်းဖြိုဖျက်ရန်ဆန့်ကျင်လှုပ်ရှားသောတော်လှန်မှုများတွင်ပ
ပောင်ဝင်ကူညီတိုက်ပွဲဝင်ချင်းထိပ်ပိုင်းစစ်ဗိုလ်ချုပ်ကြီးများသာအကျိုးစီးပွားဖြစ်နေသည့်စစ်တပ်အဆုံးခွာကပြည်သူဘက်သို့ကူပြောင်းခေါ်လောင်ရန်ကဲနီယူကတိုက်တွန်းပြောဆိုသည်ပြည်သူလူထုဤဘဝလုံးကြုံမှုနှင့်လူမှုဝန်ဆောင်မှုများကိုပေးအပ်ဆောင်ရွက်ရာတွင်ကဲနီယူစီမံအုပ်ချုပ်မှုနယ်မြေတွင်တွင်ကဲနီယူမှပြေဝါတာဝန်ယူဆောင်ရွက်သွားမည်ဖြစ်ပြီးကဲနီယူနယ်မြေများတွင်ပြည်သူလ
အစဉ်စဉ်သောချိတ်ဆက်ဆောင်ရွက်သွားရန်လိုအပ်ကြောင်းကန်ယူကထုတ်ပြန်ပြောဆိုသည်ကန်ယူတထုံခရိုင်တမဟာတဲစီမံအုပ်ချုပ်မှုနယ်မြေတွင်ရှိပြည်သူလူထုနယ်စကောင်စီစစ်ဘက်ရပ်ဘဝင်းနှံမြောက်ပေါ်ကန်ယူကသတ်မှတ်ထားသောစီမံစီကံဥပဒေများနဲ့ညီတောင်ယူမှုတာဝန်ခံမှုဆောင်ရွက်သွားမည်ဖြစ်ကြောင်းကန်ယူတထုံခရိုင်တမဟာတဲကတည်ပြထုတ်ပြန်ထားသည်